ดนาโดนิเนท่องายางาเสกคนนี้ก็จะตะกรีท่องตัวอย่างคนเสงาคนนี้โทรเรล่าจังเสียเนท่องเสลีคนนี้พิบาริละกูเยยังกูได้เดตาจีตามวิมยูเนจักวติยักเวธรรมะสิงดาลังธรรมะมันจะอดเวไหนตามวิมยูเนจักวติยักเวธรรมะสิงดาลังญาญาสาระสวรรค์เตี้ยอีเนสเซตเชยมยักธรรมะปุษะทุติยากเวไหนโคจะอดโตโลกะตารุด้วยยะบุระอิจุบันเจอาจารย์เตยาดิธนาโดทีนี้จะระบาดไปขันนาโกสิพโนตะเคียนสินอมยะพยาอิมหากรุณาโกอายุจุกาติจุเฟสโออันโตวันนาปนามะอาทิตะกาถาโกยุสุปุโสเจพิสัตติญาญาอโยกับกอดีฮิบิอับเบมิยังกาลังกรณ์ดอดีดูกรานีขีรังกดโลกาฮิดายานาทอนนโมมาการุณิกาดาดาดาโยนาทอวินียามยาสวาตัดเดวาอิฉันดาสีบาลุลาดองดากงบงคาเดพีนาธามิญญาจิชนอมยะพยาธิกับโกดีฮิบิกริกับอยิดวยติชาดุพิโนเลอเบมิยะยิดวยไดตาพบยาจิงหามสวานัยมาโดกาลังลิอาติชิตินิกับสิจาโดกาลับโลโลกาอิดายาตาดาโลกาอิอจุสิวะโลกาอดีตโยเกราณีโอสาอเดชิเลเองะมิดาจีมาตมีตานินตถาสนีสุญญีหุเจดีทาเวงาด้วยสุลุงเขยนโนมุโรกุกรณ์ดอพยาพิยันยีตันจุกุอาทุกโดมุยาดีพิมีขีรันเลชิมเยลงอเดชสงเลยนลงสิวังกุรออิปิมันยินดุกดอบวะดานันจิงพัญญาสวายาดมุกยะชาลิบีมหาการุณิกตตตเดวามยาเยเวตาเกตุตนาชิกิมาการุณาชิมชิดอมุโตดาตานาดาตาวินิยามยาสวาตตวาอิฉันนาสีบาลุลาดองดากุงบงคาเดบีนาธามิญญาทุชินอมยะพยาอานโมยุติปยองปยมังคุลโยวิกโรยุจุสิโคจินติอัตถุเวเวตุสิ้นสิมะตุผิดบาเสตติสาธุสาธุสาธุโลกะตารุด้วยยะพุทธอิโชปัญจะอปาย38ยัสสาวิอาเลทัตโตคากาลาโตกะโลกะมาลุณีมุสนิอเชนิอะยะมาล้วนเนลุณีมุสนิติอตวยขอริอายุสะริโกยัสสาวิอาทะคินโกโรมะหามังกะเนลันจองบอยอกปุพิญปิรโลกะอโจสอนยัตโตมุเกเบิกขึ้นเบิกขามาเบิกผิดผิดอามันเดียสุราสีนี้จะเบิกผิดตัวต่อสีนี้เลยอามันเดียกูมีกูผิวปีรอมามังกันเนลันจอมบอกูเต็มปีเลยโลกามาลูดสุสราเลยสีนี้จัดเดมอมามังกันเนตุยขอรินเนมามังกันเนลันจอมบอกูโลกาลูดาริกูชาวลันสีเดอดวยอมิอยู่ซะดิฮะอมันเตยาก็นี่ตุยผีนี่ล่ะဖြစ်တော့จ้ะยัสสาพยาก็โทมมังกันเนี่ยลั้นจองสุบไปပြီးတော့มังกันเนี่ยลั้นจองကိုပြုပြင်ဆောင်ရဲပေးတာဟာလေโลกသားတွေအတွက်အကျိုးပြုမှုတစ်ခုပဲဖြစ်တယ်
Yasab yakika luni musanine, diganiki luni musanit madu ubo. Amanda yasura jaro, peke, pekama, vepipi, tuduwe. Todo luni musanit, webya chana mu, jambu bido. Mamangane luni musanitu, tea twinbi. Loga ye lama bu, yawdwa ah, losam muri yaro. Diganiki maleve si nida. Mamangane. Usa Muri, Mamangane, Lanyoni Bogu Yashia, Loga ye a dream in the Mayu Ah, Pusam Pini Daro, Kitaima Vesi Debo Erago Yasab Yaga, Mimi Ye, Yamau Kema, Jun Duini Yare, Mamangane, a Usa a Duikoriu, Pesha Biro, Mangane, Lanyamogu, Tim Bide Sura. Puram Yaswaye, Soma Oadariu, Didi Chaja, Lina Tabi, Lichim, Chishume, Solution, Tennis Shasha, Dwayne, I'm shit. Puram Yaswa, Puno Muse, Kagalarunga, Enian Nangan yet Luni Musanea, Akum Yama Lumuri, yet Luni Musanine, along Gwebya Chana. Drukika Satsurago, Chi Cambido Nimia de Sagam, Wipala de Boguha Amiran Tawara, Nimia de Sengu Yabido Nature Amusagam, Wila de Bogudi Tadeta Nature and the Tamu Dalin Yashinai Druk Nature Boguriha Yemia de Singu, Yavuzura, Beluma, Mapchenaimu, Yemia de Bogu Ale, Palo Lok, Samyanga, Wipala de Bogu Diawa, Palo Lok, Palau Outanja de Alo, Go Lok Lok, Tuha, Tatama Venia, Ninja de Zaka, Wila de Bogu Diawale, Palau Kauna de Velo Lok, Tatango, Veroma, Mayapu. Amira outdone out damave near Sure. Tisaniku Paduriga Kaosong Biro T twin Chapman ni the Lelo solution. Brahmin Lokore Pyamana Ponariga Disaniku Chama Biro Nida. Eri Chamatare Day Logaha Lanyonyi Pyong Biro. Luro Lugong Pyapoya Abadama Kayan Dwar. Do not look on Chichin Lulemayabu. Magone, you got Muila de Bogudi, Tateta, Peroma, Ludo Lugon, Luya Winnebogu, Machado. Is Zamyang Muila de Boguri Jara? Lochanari, look, Duro Jara. Amira, a tetame yanimar. Eri Chini Musura, Gaune, and the Tamahopu, Loga Jigu, Sautu Mumi of Chi, no need it, and the Tamiada Chita. Amandiago, Yakwe Pupido, no need out of Chita. Amandiasura, Peke, Pekawe, Pipi, Tinsha, Sini. Eri Mandiago, Yasav Yaga, Shinlin Hoja, Somagan of Chita. Enia Nangama, Pyamanaria, Turu Lujin, Ponsan Jao, Luni Musani Jigo, Turu Gada, Amira, Atesi Yani. Simian Sikani, Swabido Taja Durobe, Miera, Tadango Yawni Chan Nepoguri, Koma for Nayo, Miera Outdan Outdan Yanio, Shawni Siman Yiswetare Simian Sikani, Teleton Dance and Larine Tilu Dabu Josar Eri Dabu Josare, Kesau, Yasav Yaha, Loga Dari, Josi Wadre Tilu. Mamamagan Loya Devu Shinlin Pobya Biro Manganel Lanyomo Putin Bigede Taha Loga Daru Dwem Yaburaye Chubanje Pepsid E Manganel Lanyosura Luni Musanima Leve Mandiago Chekane Luni Musani Piame Daniauka Lukemu Chinja Yugo Ato De Surenia Maleve Manganet, Chindiane, Tagesimanet,
ลุลัมมุกูตันยาวกะลุลัมมุสุราโอยาสิเสนัยเนี่ยนีลัมเมဖြစ်ရမယ်အဲ့ဒါလို့မဟုတ်ဘဲနဲ့အတွေးနဲ့အထင်နဲ့လောက်ထားတဲ့တတ်မှတ်ထားတဲ့အရာတွေဟာတခုမှမှန်ကန်မှုမရှိဘူးဆိုတာရသော်ပြားကတိတိကျကျဖော်ထုတ်ပြီးတော့လောကသားတွေကိုအကျိုးပြုခဲ့တာဖြစ်တယ်ဥပမာပြောရမယ်ဆိုလို့ရှင် အိန္ဒိယနိုင်ငံမှာစက္ကရီဖိုက်လို့ခေါ်တဲ့ရစ်ပူဇော်မှုစနစ်ကြီးဟာရသော်ဗျာလက်ထက်ထီအောင်ရှင်သန်နေတယ်ရစ်ပူဇော်ဆိုတဲ့ရစ်ပူဇော်မှုဆိုတဲ့ပွဲမှာတရဝရရဲ့အသက်ပေါင်းများစွာပတ်စံတတ်နိုင်တတ်နိုင်သလောက်မင်းဆိုးရာဇာတွေဥစ္စာစီးပွားချမ်းသာတဲ့ပုဂ္ဂိုလ်တွေဟာတရဝပေါင်းမြောက်များစွာရဲ့အသက်ကိုတတ်ဖြတ်ပြီးတော့ မိမိတို့ကောင်းစားရေးကိုကြိုးပမ်းအားထုတ်တဲ့အနေနဲ့စက္ကရီဖိုက်လို့ခေါ်တဲ့ရစ်ပေါ်စွာမှုစနစ်ကြီးကိုတီထွင်ခဲ့ကြအဲ့ဒီတီထွင်တာဘသူတွေတီထွင်တာတော့ဆိုရင်ပြမနာတွေပဲတီထွင်ကြတာပေါ့သူတို့အနေနဲ့ကတော့ရစ်ပူဇော်ပွဲတစ်ပွဲကိုကျင်းပလိုက်ရပြီဆိုရင်အကျိုးအမြတ်တွေအများကြီးရတယ်အကျိုးအမြတ်တွေရလူတွေလမ်းကြောင်းလွှဲအောင်ဒီလိုလုပ်တာ မြတ်စွာဘုရားလက်ထက်ထီအောင်ဒါတွေကရှိနေတော့မယ်ပေါ့သို့တော်လည်းမြတ်စွာဘုရားကသက်ရှိတတ္တဝါတွေကိုတတ်ဖြတ်ပြီးတော့သက်ရှိတတ္တဝါတွေကိုတတ်ဖြတ်ပြီးတော့ရစ်ပူဇော်တဲ့ပူဇော်မှုကိုရှုတ်ချပြီးတော့အစစ်မှန်မဟုတ်တဲ့ကောင်းကျိုးချမ်းသာမရနိုင်တဲ့လောကကြီးတစ်ခုလုံးကိုမြတ်စွာဘုရားကရှင်းလင်းပြီးတော့ ပယ်ဖြတ်ဖို့ကြိုးစားအားထုတ်ခဲ့တယ်ဆိုတာမတမ်းမထင်ရှားတယ်ပေါ့အားလုံးကြားဖို့ရလိမ့်မယ်ကောသလမင်းကြီးဟာခရောက်ခရက်နဲ့အိမ်မက်တွေတစ်ဆက်နဲ့၆ချက်မက်တယ်ဆိုတာအိမ်မက်တွေရှောက်မက်တယ်မက်ထားတဲ့အခါကျတော့ဒီပြမနာတွေပဲဘုရင်ကြီးကအိမ်မက်တွေမျိုးစုံတာမက်ထားဘုရင်ရဲ့အကြံပေးပုံနာတွေ ရောက်လာတဲ့အခါအိမ်မက်အကြောင်းပြောပြပြောပြတဲ့အခါကျတော့ဘုရင်ကြီးကိုစိုးရိမ်စိတ်ဝင်အောင်ဘာဖြစ်လဲမင်းကြီးရဲ့အသက်အန္တရာယ်ယာဒုအာနာရဲ့အန္တရာယ်စီးစိမ်ရဲ့အန္တရာယ်အန္တရာယ်တွေမြင်တယ်ဒီအိမ်မက်ရဲ့အကျိုးအနေနဲ့ဘုရင်မင်းကြီးအသက်လက်ထိခိုက်နိုင်တယ်စီးစိမ်ဥစ္စာတွေလက်ထိခိုက်နိုင်တယ်ယာဒု ထာနန္တရတောင်ထိခိုက်ပျက်စီးနိုင်တယ်လို့ဆိုတော့ဘုရင်ကြီးကကြောက်တာပေါ့တရားမှလည်းကြောက်တယ်ယာရုကြမှလည်းကြောက်တယ်စီးစိမ်နေပျက်စီးတော့မှလည်းကြောက်တယ်အဲ့ဒါဟာသူတို့ရဲ့၆လမ်းမှုတသက်ဖြစ်တယ်အဲ့ဒါလို့ဘုရင်ကြီးကဒီလိုအခြေအနေမျိုးကိုကုစားလို့ရမလားလို့မေးတဲ့အခါကျတော့သူတို့ကကုစားလို့ရနိုင်တယ်ဒါသူတို့ရဲ့ဘောင်းဝင်သွားပြီသူတို့ ဆင်ထားတဲ့ထောင်ချောက်သေးဘုရင်ကြီးရောက်သွားကုစားလို့ရပါတယ်ဘာလို့ရမလဲတပ္ပတတကလို့ဆိုတယ်ရစ်ကြီးကိုပူဇော်ရမယ်ရစ်ပူဇော်ပြီးတော့နတ်တွေကိုပူဇော်ပတ်တာလိုက်လို့ရှင်ဒီမကောင်းတဲ့အိမ်မက်ဆိုးကအကျိုးပေးမဲ့အရာတွေအကုန်လုံးဟန်တားနိုင်တယ်ယရေယချေခိုင်းတာပေါ့လေဒီလိုဆိုတာယရေယချေတာရိုးရိုးချေတာမဟုတ်ဘူး တပ္ပတတကဆိုတာရစ်ကိုပူဇော်ရမယ်တပ္ပတတကရစ်ဆိုတာဘာကိုပြောတာတုံးဆိုရင်စိတ်ကတရားသူကတရားနွားကတရားเนาะအလုံးတရားတွေကြီးပဲအကုန်လုံးဒီထဲမှာလူတောင်ပါသေးတယ်လူတရားအလုံးကိုတတ်ပြီးတော့ဒီသွေးတွေနဲ့ရစ်နှက်ကိုပူဇော်ရမယ်အဲ့ဒါလို့ပူဇော်လို့ရှင်ရှင်မင်းကြီးရဲ့ အိမ်မက်ဆိုးအကျိုးပေးမဲ့အနေထားဟာယရိယာကြည်သွားပါလိမ့်မယ်လို့ဒီလိုလျှောက်တော့ဘုရင်ကြီးကခွင့်ပြုလိုက်ပြီကောသလမင်းကြီးကခွင့်ပြုလိုက်တယ်အဲ့ဒီလိုပုံစံနေနဲ့လူလောကကြီးကိုလွဲမအောင်သူတို့ဟာလှုပ်ဆောင်နေကြတာဖြစ်တယ်ဘုရင်ကြီးကခွင့်ပြုလိုက်တဲ့အခါကျတော့မှမန္လိကမိဖုရားကပညာရှိတယ်ဒီပုံနာတွေမေးပြီးတော့အဖြေထုတ်တာမကောင်းဘူး
ยัสสาวิยาเจ้าหนอมาสิเดพระองค์มีชอบถ้าปุ๊กเอาเนี่ยลูกสาวพระสิมีเดข้าจ้าที่เอเมย์เอจูฮะพี่มินี่เอเลทเทมาบามาพิลามาโมฮูน้องอนาคตลูดาริจงด้วยอเมชินีริกูพบยาราดาพิเดเสมินีด้วยบ้าอันเนี่ยมาไม่พิภูลูยัสสาวิยากะเมนจาร์เอข้ามาสิทธิ์ตาญาญาบีรอสิป่วยจีสิเซนีอารมณ์ชั่วไลเดข้ามา สิ่งเดียวตัวเดียวหน้าเดียวลูเดียวทารีฮะตีบีฮะนี่ลุตตัวจ้าเอเนียนไงเงี้ยลูเนมุสเนียสวาบยาเอเลทเทกาลูเนมุสเนียดีฮะที่ลูกเชิดนี่ละเอริลูลูเนมุสเนียดีกูลูเอมาอ่ะลูเอมาเรื่องลังกูปูบีโร่นี่ละเอรากูยาสวาบยาฮะล็อกกาดารุด้วยจูบันอัตโตมุเก แต่ว่าเรื่องเกิดเงี้ยเลยแล้วมาในรายอากุดูพิมาริโอเกิดเงี้ยเลยสิ่งเดียวกันเลยก็เกิดเงี้ยเลยยังไม่เข้มมาแต่ก็ตัวเราเก่าหนิฮะรวยมาบีโร่ดูข้าวยำเมะอเมียดูข้าวยำเมะลูกมิวเพราะมันไม่ยาวสิวเกิดเงี้ยรับเช่นอะคุณเลวีที่พิมานาเรีย ยศวิยาเลทเทโดคากาลามาตุรุลูนิมุสเนตคือตุรุอาตาซียาองสุบิโรซิเมนซิกันิสเวบิโรลูริจาร์เรมาอเมียไลนาบุสุบิโรลูกตาตุรุลูกตาเนลูกเดียแต่เกโรอามันยาบอมาเชคานามะฮอกุตุรุพิมานามิโอรี อาจจะสิบวันจะคู่เรื่องกูจีบีหรอกไปเข้ามาไปพี่ๆกูเหยียดจูสิบวันจะคู่เรื่องกูจีบีแล้วมันส่วนใหญ่ดูอเมียสุก็ดูข่าวยาวถ้าไปตุรุลูดจูอัตตาเลงเขาโยชนะยาบีดูอเมียฮะเสียดูข่าวยาวมาเลยอะคือที่ตัวแดงเด็กคู่จีไปลูลูกเขยจ้าเลยยาสับยากะไปลูลั่มมันช่องปีเกเรสุรา ที่ตัวดำมาเทียนชามาพี่เด็กเอตุการีตัวดำลูกเอริเบียมนาเย่นามเอเนตัวดำเย่นามเอกุเลปีถามพี่เด็กเอตุการีตัวดำลูกสุราเยสวาบยาดิเก่งกรมยาดาวที่มิวเสริมจังหวัดเรนต์ตัวนี้เลยใช่ไหมเอตุการีลูกคอเร่เบียมนาเร่ก็เป็นยาจับปีโร นั่นไม่จีเร่จะมานั่งจะอู้หามยาสอบยาสิลายาวปีโร่ผู้ด้วยแต่แกโร่นั่นไม่จีเร่ปกติอู้ตัวยาวด้วยส่งเนี่ยตัวผมยาดับเสร็จแล้วด้วยส่งปีโร่ตัวเมฆอนเมฆเลยอะไรเมฆอนสุดเลยสิตัวรูปจะมานั่งตายวัยงะช้ามาทาร์เร่ซีเมียนซีกัน ลูนิมุสเนเนปัตเตเดตัมมาทาร์เรสิกันเจดีตุรุยิสเวทาร์เรอุบรีดีบ่ลูรีอาโลไลนาโวสุบิโรตุรุเตมชาทาร์เรเช่นเช่กุยัสวาบยาโกมีชาวเดมีบิโรที่เช่ดีเนปัตเตบิโรยัสวาบยาเปรียดวอยาเดเลสุราวลามีระเอริมาปัตมะเช่การอภารุสิ ตัวตั้มมาปีโร่พอบยาทาร์เร่เช็ดเช็คการ์โร่ลูกจุ้ยพิวซูมุสุเรฮาวเลี้ยมิวเข้าชาบีโร่บยาเร่เลยลูกจุ้ยพิวอเมคุกิดอบยาจาร์เร่ปีดูลูรุโกลูกจุ้ยพิวอเมโร่ไทม์บีโกลูกจุ้ยพิวอเมโร่ที่ลูกบอกเอ็มยามนาเรียช้ามาทาร์เร่ลูกจุ้ยพิวอเมสุราเลี้ยมิวสิเอร่างูเทียนชาอ๋อ อินเดียในงานยัตมาอย่างนี้อยู่ในเนปียนจีลูนิมุสเนี่ยมาตัวลูรันซาลีย่าเข้าชาร์ทาร์เอเนียนั่งนั่นหมายถึงก็เจ้ามันนะลูรันซานั่นหมายถึงก็คดีย่าลูรันซานั่นหมายถึงก็คดีย่าลูรันซานั่นหมายถึงก็ตัวถ้าลูรันซาถ้าตัวตั้มมาชาร์เรสเจ้ามันน่าสุดเลยลูรันซาฮะเป็นลูลูมิโอเลลูซึ่ง อเมริกาเลี้ยงเจ้ามันนะอเมริกาเลี้ยงเจ้ามันนะมิวสิค
မျိုးမလျော့ပဲနဲ့ဗြဟ္မဏမျိုးကသာပေါက်ဖွားလာပြီးတော့မျိုးယူတတ်တဲ့ပုဂ္ဂိုလ်ဖြစ်ရပြီးတဲ့အခါမှာဝိရာဇန်းတွေကိုတစ်ဖက်ကမ်းရောက်အောင်တတ်တဲ့ပညာတတ်ပုဂ္ဂိုလ်ဖြစ်ရမယ်ဆိုဒီအချက်နှစ်ချက်ဗြဟ္မဏလို့သတ်မှတ်တယ်ပေါ့အဲ့ဒီဗြဟ္မဏမျိုးယူကလာတဲ့ပုဂ္ဂိုလ်တွေအားလုံးဟာထက်တန်းမှရှိတယ်သတ်မှတ်တာအဲ့ဒီနောက်မှာတော့သူတို့ဆိုရင်ခတ္တိယဆိုတဲ့မျိုးယူခတ္တိယဆိုတာလက်နဲ့ဆွဲကင်ပြီးတော့တိုင်းပြည်ကိုကာကွယ်ရတဲ့ပုဂ္ဂိုလ်မင်းမျိုးမင်းနွယ်တွေပေါ့အဲ့ဒီခတ္တိယမျိုးတွေကလူရန်စားတစ်ခုနောက်တစ်ခါကုံသေးပွဲစားတောင်သူလယ်လုပ်အဲ့ဒါလို့စီးပွားရေးလုပ်ပြီးတော့တိုင်းပြည်ဗန္ဓာရေးရှာကြံတဲ့ပုဂ္ဂိုလ်တွေကိုဝိတ္တလို့ခေါ်တယ်အဲ့ဒီပုဂ္ဂိုလ်တွေကလူရန်စားတစ်ခုနောက်အဲ့ဒါလို့လုံးနိုင်ကြင်နေသွားမရှိဘူးအများရဲ့ဝေယဝိဆာကိုဆောင်ရွက်ပြီးအများမလုံးနိုင်တဲ့အလုပ်တွေလုပ်ရတဲ့ဆင်းရဲသားတွေအုပ်စုကတစ်ခုလို့အဆင့်ကတစ်ခုလို့ဆိုပြီးအိန္ဒိယနိုင်ငံမှာလူအဆင့်တန်းကို၄မျိုးခွဲထားတယ်ဗြဟ္မဏရယ်ခတ္တိယရယ်ဝိတ္တရယ်သုဒ္ဓရယ်လို့အဲ့ဒီမှာဂေါတမဘုရားရဲ့လက်ထက်မှာတော့ခတ္တိယကနံပါတ်1ဗြဟ္မဏကနံပါတ်2ဝိတ္တကနံပါတ်3သုဒ္ဓကနံပါတ်4အဲ့ဒါလို့လူရန်စား4ရက်ခွဲခြားသတ်မှတ်ထားတာ ਨੇ ပတ်သက်ပြီးတော့ဗြဟ္မဏတွေကအလုတ်ကျွေးပြုမှုဆိုတာကို4မျိုးခွဲခြားပြထားတယ်ဗြဟ္မဏအတိုင်းဝိုင်းမှာသူတို့လူလောကကြီးတစ်ခုလုံးလိုက်တာဖို့ဆိုပြီးတော့အလုတ်ကျွေးပြုမှု ਨੇ ပတ်သက်ပြီးတော့ခွဲခြားပြီးတော့ရေးဆွဲထားတဲ့သူတို့ရဲ့လူနေမှုစနစ်တစ်ခုမြတ်စွာဘုရားကိုလျှောက်တယ်ဗြဟ္မဏတွေကအလုတ်ကျွေးပြုမှု၄မျိုးခွဲခြားပါတယ်တဲ့အဲ့ဒီအလုတ်ကျွေးပြုမှုဆိုတာဗြဟ္မဏကိုအလုတ်ကျွေးပြုခြင်းခတ္တိယကိုအလုတ်ကျွေးပြုခြင်းဝိတ္တကိုအလုတ်ကျွေးပြုခြင်းသုဒ္ဓကိုအလုတ်ကျွေးပြုခြင်းလို့အလုတ်ကျွေးပြုမှုကလူရန်စားအလိုက်လေးမျိုးခွဲခြားပြီးတော့သတ်မှတ်တယ်။စီကံဥရိဆွဲလိုက်တယ်ဘယ်လိုဆွဲတော့ဆိုရင်ဗြဟ္မဏကိုတဲ့ဗြဟ္မဏတယောက်ကအလုတ်ကျွေးပြုနိုင်တယ်ခတ္တိယကအလုတ်ကျွေးပြုနိုင်တယ်ဝိတ္တကအလုတ်ကျွေးပြုနိုင်တယ်သုဒ္ဓကအလုတ်ကျွေးပြုနိုင်တယ်။ဟောကြည့်သူတို့ကအပေါ်စီးယူထားတာနော်ဗြဟ္မဏကိုနော်ဗြဟ္မဏကိုသူနဲ့အလားတူတဲ့ဗြဟ္မဏကအလုတ်ကျွေးပြုနိုင်တယ်ခတ္တိယကအလုတ်ကျွေးပြုနိုင်တယ်ဝိတ္တကအလုတ်ကျွေးပြုနိုင်တယ်သုဒ္ဓကအလုတ်ကျွေးပြုနိုင်တယ်ဒါအမြင့်ဆုံးသူကနောက်တစ်ခါသူ့ရဲ့တဆင့်နှိမ့်နဲ့ခတ္တိယလို့သတ်မှတ်ပြီးခတ္တိယကိုခတ္တိယကအလုတ်ကျွေးပြုနိုင်တယ်ဝိတ္တကအလုတ်ကျွေးပြုနိုင်တယ်သုဒ္ဓကအလုတ်ကျွေးပြုနိုင်တယ်ဆိုတော့ဗြဟ္မဏတွေကခတ္တိယကိုတောင်အလုတ်ကျွေးမပြုဘူးဆိုတဲ့အဓိပ္ပာယ်ရသွားတယ်နော်သူတို့ကဘသူကဘုံမှာအလုံကျွေးမပြုတ်ဘူးသူတို့အလုံကျွေးပြုတ်နိုင်တာဗြဟ္မဏဗြဟ္မဏချင်းပဲအလုံကျွေးပြုတ်လို့ရတယ်။ဟောဒီလိုဆုံးလို့တာ။အဲ့ဒီဗြဟ္မဏကိုတော့ဒီအဆင့်၄ဆင့်လူရန်စား၄ရက်စလုံးကအလုံကျွေးပြုတ်ရမယ်။ခတ္တိယကြတော့ခတ္တိယသူတို့အဆင့်တူကအလုံကျွေးပြုတ်နိုင်တယ်။ဝိတ္တကအလုံကျွေးပြုတ်နိုင်တယ်။သုဒ္ဓကအလုံကျွေးပြုတ်နိုင်တယ်။ဗြဟ္မဏကတော့သူ့ရဲ့အောက်တဆင့်နိုင်လို့အလုံကျွေးမပြုတ်ဘူး။ဒါသူတို့သတ်မှတ်ထားတဲ့လူနေမှုစနစ်မှာလှုပ်ကြွေးပြုမှုနဲ့ပတ်သက်ပြီးတော့သူတို့ခွဲထားတခါဝိတ္တဆိုတဲ့ဂုံဒီလယ်လုပ်တောင်ယာခုတ်တဲ့ပုဂ္ဂိုလ်တွေအတွက်ရောင်းဝယ်လုပ်ပြီးအသက်မွေးတဲ့ပုဂ္ဂိုလ်တွေကိုတော့ဝိတ္တကအလှုပ်ကြွေးပြုနိုင်တယ်သုဒ္ဓကအလှုပ်ကြွေးပြုနိုင်တယ်ဟောဒီလိုလားတခါနောက်ဆုံးအညံဆုံးသုဒ္ဓကိုအလှုပ်ကြွေးပြုဖို့ဆိုရင်သုဒ္ဓကသာအလှုပ်ကြွေးပြုနိုင်တယ်သူတို့ရဲ့အစစ်မျက်နှာတွေကအလှုပ်ကြွေးမပြုဘူးဒါကလူနေမှုစနစ်မှာဒီအလှုပ်ကြွေးပြုမှုနဲ့ပတ်သက်ပြီးတော့သူတို့ဆွဲထားတဲ့ဥပဒေပဲဒါအဲ့တော့သူတို့ကအသာစီးယူထားတယ်လူတွေတဲမှာအသာစီးယူထားတယ်သူကထိတ်ကနေယူထားအဲ့ဒီလိုဗြဟ္မဏတွေကလှုပ်ကြွေးအလှုပ်ကြွေးပြုမှု၄မျိုးကိုခွဲခြားပြီးတော့သတ်မှတ်ထားပါတယ်တဲ့ဒီကိစ္စနဲ့ပတ်သက်ပြီးရှင်ဂေါတမဘာပြောချင်လဲဘယ်လိုယူဆပါသလဲလို့မြတ်စွာဘုရားကိုမေးတာမေးတဲ့အခါကျတော့မြတ်စွာဘုရားက"သူပြန်မေးတယ်"ဗြဟ
พี่แม่นาฬิกาเลวยาฮะพานะตุรงนุสุลุชิเห็นเนี่ยตัวที่เลริเลวงมีอาสวาเนี่ยกงยองกงเวตัวเลเลอุจิเลอุจิมาที่เลริเนี่ยยองเวตัวเรลูริกุตัทธาลูขอเรเอริตัทธาสุเรเลอุจิเนี่ยยองเวตัวเรเนี่ยมาหนวดกองตีบีสุลุชิมาดอระซาหนวดกองฮะขี้ตัวเองตีเรสุลุชิยินตุรุไลนายอะไรท่องแต่คู่กับบาลงสุเอริหนวดีกูพี่ปีโรอเมร่าพอร์อเมร์พอร์ปีโรอาลูกูเนรีกูไลปีโรอเมร่าเลยอยู่อเมร์ตัมโบเลปียามาซาเรลูเลยอยู่กับพามะสาจินสามะสาจินนี่เวกูเวยอเมดาแลซายามะปะสันแลปิยะซุยาวนาซุยาวนาตะโบอะรอเอริตีตวาเรนวาด้วยตัมโบยาโบยาด้วยดีกงยองกงเวลุเตะลูริอาลุหาสาจินนี่ผิดสิมะสาจินนี่ผิดสิอเมดาอยู่จินนี่ผิดสิไม่อยู่จินนี่ผิดสิอยู่แลอยู่ปะสันแลปิถ้าตูรุเยกุณเณรีไล่นามุตัฏฐธรรมะโลสุเรตูรุอุบริตะคุเวอะราบาเปิโลโรซอดีนวายะตัมโบเปลี่ยนย่างออกหลุดาเอร่าโลเบเอเรเมนุเปมนะรีกะแลฉิโลกะจีกะทีโลอโลจ้วยปิมุโกคว่ชาตัมมัดโพเมนุโกบะดูกะสานาปิฏาโลเลเตตูรุไจ้เตปงซันเนยีซ้วยปิรอสานาปิฏาหาคนน่ะก็อเมธาโกซุยောင်းပြီးတော့ပတ်စံတောင်းတာနဲ့မတူဘူးလားတဲ့မြတ်စွာဘုရားထောက်ပြအเมธาโกซุยောင်းပြီးတော့ပတ်စံတောင်းတာနဲ့တူးနေတယ်တဲ့အဲ့တော့ပုံနာတွေမှာဒီပြမနာတွေမှာအခုလို့လှုပ်ကြွေးပြမှုနဲ့ပတ်သက်ပြီးတော့ဒီလိုတတ်မှတ်ပိုင်ခွင့်သူတို့ဘယ်သူကမှခွင့်ပြုထားတာမဟုတ်ဘူးတဲ့သူတို့ဖာသည်ဒီဥပဒေကိုရေးဆွဲတာအပေါ်စီးကနေသူတို့အကျိုးတစ်ခုကြည့်ပြီးတော့ရေးဆွဲပြီးတော့လူတွေလိုက်နာဖို့အတွက်ချမှတ်တာဒါဟာတရားတဲ့နိလန်းနဲ့လောက်တာမဟုတ်ဘူးတဲ့ရသော်ဗျာတရားတဲ့နိလန်းနဲ့လောက်တာမဟုတ်ဘူးတဲ့အဲ့ဒီမှာရသော်ဗျာအနေနဲ့ကဘာသတ်မှတ်ပြတော့ငါအနေနဲ့ပြောရမယ်ဆိုလို့ရှိရင်တဲ့အလုတ်ကျွေးပြုတ်တိုက်တယ်အလုတ်ကျွေးမပြုတ်တိုက်ဘူးဆိုတဲ့နေရာမှာလူတိုင်းကိုအလုတ်ကျွေးမပြုတ်တိုက်ဘူးလူတိုင်းကိုအလုတ်ကျွေးပြုတ်တိုက်တယ်အဲ့ဒီအလုတ်ကျွေးပြုတ်တယ်ဆိုတဲ့နေရာမှာဘာကိုအခြေခံလဲဆိုတော့သူတို့ကဇက်ကိုအခြေခံထားတာဗျမနဇက်ကိုထိတ်ထန်းထားတာမြတ်စွာဘုရားကအဲ့ဒါကိုအခြေမခံဘူးဗျမနပဲဖြစ်ဖြစ်ခတ္တိယပဲဖြစ်ဖြစ်ဝိတ္တပဲဖြစ်ဖြစ်သုဒ္ဓပဲဖြစ်ဖြစ်ဒီလူတန်းသားလေးရပုဂ္ဂိုလ်တဦးကိုအလုတ်ကျွေးပြုတ်လို့အကျိုးအမြတ်တွေရမယ်ဆိုလို့ရှိရင်အလုတ်ကျွေးပြုတ်လိုက်တယ်အကျိုးအမြတ်မရဘူးဆုံးရှုံးနေနိုင်မယ်ဆိုရင်ဘယ်သူ့ကိုမှအလုတ်ကျွေးမပြုတ်သင့်ဘူးဒီလိုရသော်ဗျာကလူတယောက်ရဲ့ဖြစ်ပေါ်လာမဲ့အကျိုးနဲ့အကျိုးရှိမှုမရှိမှုကိုဒါလေအခြေခံပြီးတော့ပြောတာနော်ဗျမနပဲဖြစ်ဖြစ်ခတ္တိယပဲဖြစ်ဖြစ်ဝိတ္တပဲဖြစ်ဖြစ်သုဒ္ဓပဲဖြစ်ဖြစ်အလုတ်ကျွေးပြုတ်လို့အလုတ်ကျွေးပြုတ်တဲ့ပုဂ္ဂိုလ်ဟာမြင့်မြတ်တယ်အောက်တန်းကြမသွားဘူးဆိုရင်အလုတ်ကျွေးပြုတ်လိုက်တယ်အေးမမြင့်မြတ်ဘူးအောက်တန်းကြသွားမယ်အကျိုးမြတ်မရှိဘူးဆိုရင်အလုတ်ကျွေးမပြုတ်လိုက်ဘူးလို့ငါဒီလိုဆိုလိုတယ်ဆိုပြီးတော့မြတ်စွာဘုရားကရှင်းပြတယ်အေးဗေမနဖြစ်ုံနဲ့အလုတ်ကျွေးပြုတ်လိုက်တာမဟုတ်ဘူးတဲ့ခတ္တိယဖြစ်ုံနဲ့လည်းအလုတ်ကျွေးပြုတ်လိုက်တာမဟုတ်ဘူးတဲ့ဝိတ္တသုဒ္ဓဖြစ်ုံနဲ့အလုတ်ကျွေးပြုတ်လိုက်တာမဟုတ်ဘူးတဲ့ကိုယ့်အပေါ်မှာအကျိုးအမြတ်ရမှုမရမှုနဲ့ပဲတိုင်းတာရမယ်ဒီနေရာမှာတဲ့ဒီဥစ္စာကုလနာအမျိုးမြတ်ယုံနဲ့အလုတ်ကျွေးပြုတ်လို့မရဘူးတချို့ကငါကအမျိုးမြတ်တယ်မြင့်မြတ်တဲ့အမျိုးကလာတာဒါကြောင့်မို့လို့သူကအလုတ်ကျွေးပြုတ်တိုက်တယ်လို့ဒီလိုယူဆတယ်ရသော်ဘုရားကအေးမြင့်မြတ်ယုံနဲ့ဒီပုဂ္ဂိုလ်ကိုမြတ်တယ်လို့ပြောလို့မရဘူးတဲ့မြင့်မြတ်တာကိုအကြောင်းပြုပြီးမြတ်တယ်လို့ပြောလို့မရဘူး။တခါအစင်းလာတာကိုအကြောင်းပြုပြီးတော့လည်းမြတ်တယ်လို့ပြောလို့မရဘူး။
season osa jwe wa chan na ra go chang pyu pi lo le myat de lu pyo lu mya bu myat de so de niya ma a myo myat tha ne le ma sai mu yauk sin la ra ne le ma sai mu season osa jwe wa chan na ra ne le ma sai mu ba ne sai lo ko chin tia ne be sai ne ko a ro aman tia so da ko chin tia bo ma mu ti da ko chin tia mu ဒီပုဂ္ဂိုလ်တူဟာကိုချင်းတရားမကောင်းဘူးကိုချင်းတရားပြက်ပြားနေတဲ့ပုဂ္ဂိုလ်ဆိုလို့ရှင်ဘယ်လောက်ပဲအမျိုးမြတ်မြတ်သူ့လောက်ရကမမြတ်ဘူးအေးကိုချင်းတရားကောင်းတယ်ဆိုရင်ဘယ်လောက်ပဲအမျိုးနှိမ့်နှိမ့်ကိုချင်းတရားကောင်းတာကိုအကြောင်းပြုပြီးတော့သူကမြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်တယ်။ရသော်ဘုရားရဲ့မြင့်မြတ်မှုမမြင့်မြတ်မှုဆိုတာ လူအမျိုးဆက်ကိုအခြေခံပြီးတော့မပြောဘူးလူတွေရဲ့လောက်ရအကောင်းဆိုးကိုသာအခြေခံပြီးတော့မြတ်စွာဘုရားပြောတာဒါအမှန်တရားနော်မြတ်စွာဘုရားရဲ့ဒီဆုံးမချက်မှာဆိုရင်လူဟာလူချင်းတူတူပဲကွဲပြားခြားနားတာကဘာလို့ဆိုလို့ရှိရင်သူတို့ရဲ့လောက်ရပဲလူချင်းတူတယ်သို့တော့ကောင်းတာလုပ်တဲ့လူမကောင်းတာလုပ်တဲ့လူလူကောင်း လူဆိုးတတ်မှတ်တာဘာနဲ့တတ်မှတ်ရမလို့ဆိုအမျိုးနဲ့လည်းမတတ်မှတ်ရဘူးအစင်းလှတာမလှတာနဲ့လည်းမတတ်မှတ်ရဘူးစီးပွားဥစ္စာချမ်းသာကြွယ်ဝမှုစီးပွားဥစ္စာမရှိမှုနဲ့လည်းဆင်းရဲမွဲတေမှုနဲ့လည်းမတတ်မှတ်ရဘူးတတ်မှတ်ရမှာကတော့တကယ်သူတို့ရဲ့လောက်ရကိုချင်းတရားနဲ့သာတတ်မှတ်ရမယ်လို့ဒီလိုမြတ်စွာဘုရားကမှန်ကန်တဲ့လမ်းကြောင်းမဟုတ်တင်ပေးတာ အကယ်၍ဗေမနတယောက်ဟာနော်ကိုချင်းတရားကောင်းတယ်သူ့ကိုအလုတ်ကျွေးပြုတ်လို့အလုတ်ကျွေးပြုတ်သူဟာအစ်င့်နေမြင့်လာတယ်အောက်တန်းကြမသွားဘူးနော်ကိုချင်းတရားဘက်ကအစ်င့်မြင့်လာတယ်ဆိုလုတ်ကျွေးတိုက်တယ်တခါအလုတ်ကျွေးပြုတ်လို့အောက်တန်းကြသွားမယ်ဆိုရင်မလုတ်ကျွေးတိုက်ဘူးတဲ့ခတိယတယောက်အခြားတယောက်ကနေအလုတ်ကျွေးပြုတ်လို့ မြင့်မြတ်လာတဲ့တိုးတက်လာတဲ့ဆိုရင်အလုတ်ကျွေးပြုတ်လိုက်တယ်မမြင့်မြတ်ဘူးဆုပ်ယုတ်ပြက်ပြားသွားတဲ့ဆိုရင်အလုတ်ကျွေးမပြုတ်တိုက်ဘူးဝိတ္တတုတ်တာတို့လည်းဒီတိုင်းပဲအလုတ်ကျွေးပြုတ်လို့ခြေပွားတိုးတက်မှုပဲကိုရောက်တယ်ဆိုရင်အလုတ်ကျွေးမပြုတ်တိုက်ဘူးတဲ့သူတို့ကတော့အဲ့ဒါလိုမဟုတ်ဘူးဗြဟ္မဏမျိုးကမွေးဖွားလာရင်အားလုံးကအလုတ်ကျွေးပြုတ်ရမယ်ဒီလိုတတ်မှတ
ဖြစ်ပြီးတော့ဒီလိုမျိုးဖြစ်ရင်ရတဲ့ပံအလုပ်ကျွေးပြုလိုက်တယ်လို့လူကောင်းပဲဖြစ်စေမကောင်းတဲ့လူပဲဖြစ်စေလူကျွေးပြုလိုက်တယ်လို့ဒီလိုတတ်မှတ်တယ်အဲဒီလိုမမမကန်လူတွေရဲ့ကိုချင်းတရားကိုဖောက်လွဲဖောက်ပြန်ဖြစ်ပြီးလောကကြီးဟာလမ်းကြောင်းတွေပေါ်လွဲမသွားအောင်ချမှတ်ထားတဲ့စီမင်းစည်းကမ်း ပုံနာတွေချမှတ်တဲ့ဥရိတာတွေကိုမြတ်စွာဘုရားလုံးဝလက်မခံနိုင်ဘူးလူနေမှုစနစ်ကြီးတစ်ခုလုံးပျက်စီးသွားနိုင်ဒါကြောင့်မို့မြတ်စွာဘုရားကအေးလောကမှာလူတည်းဟူတယောက်ကိုအလုပ်ကျွေးပြုလို့ကြီးပွားတုတ်တရမယ်ဆိုတာဘာလဲလို့ဆိုရင်တထာဆိုတဲ့ယုံကြည်မှုကြီးပွားတုတ်တရမယ်သီလဆိုတဲ့ကိုကျင့်တရားတွေကြီးပွားတုတ်တရမယ် တုတ္တဆိုတဲ့အကြမ်းမြင့်ဘောဓုတ္တတွေကြီးပွားတုတ်တရမယ်စာကလို့ဆိုတဲ့စွန့်လွတ်အနစ်နာခံမှုတွေကြီးပွားတုတ်တရမယ်ပညာလို့ဆိုတဲ့အမှန်တရားကိုသိတဲ့အသိပညာတွေတိုးပွားရမယ်အဲ့ဒီလိုတတ္တသီလတုတ္တစာကပညာလို့ဆိုတဲ့လူတွေရဲ့အရည်ချင်းတွေတိုးတက်လာပြီဆိုတဲ့ပုဂ္ဂိုလ်ကမှအလုပ်ကျွေးပြုတ်လိုက်တယ်တဲ့အဲ့ဒါတွေမတိုးတက်ဘူးဆုပ်ယုပ်သွားပြီဆိုရင်အလုပ်ကျွေးမပြုတ်တတ
ပြောမြတ်ထားတယ်လည်းမဆိုင်ဘူးစီစဉ်ဥစ္စာတွေပေါ်များရုံနဲ့အလုပ်ကျွေးမပြုတ်တိုက်ဘူးတဲ့ဒါကမြတ်စွာဘုရားကအမှန်တရားပဲကနေပြီးတော့လောကကြီးကိုမှန်ကန်တဲ့လမ်းကြောင်းမဟုတ်တင်ပြီးအဲ့ဒီပြမနာပုံနာကြီးရဲ့ပြောဆိုချက်တွေကိုမြတ်စွာဘုရားလုံးဝလက်မခံဒါကတစ်ချက်နော်နောက်တစ်ခါသူကဆက်ပြီးတော့ရှောက်တယ်အရှင်ဘုရားတဲ့တပည့်တော်တို့ပြမနာတွေချမှတ်ထားတာ တတ်မှတ်ထားတာတခုရှိတယ်လူတန်းစား၄ရက်မှာကိုယ်ပိုင်လုပ်ငန်းဆိုတာရှိတယ်
ကိုယ်လုတ်ကိုယူသိလေးစားသူကဌနာဆိုတဲ့အတုံးနဲ့တုံးတာကိုယ်ပိုင်ဆိုင်တဲ့အရာကိုယ့်ရဲ့ဟိုရင်းပေါ့ချူတီပေါ့ကိုယ်အလုတ်ကိုဘဝဘေးကိုလေးစားရမယ်တသက်လုံးဘဝဘေးအလုတ်ကိုလုံးဝလေးစားရမယ်လို့တတ်မှတ်ပါတယ်တဲ့ဒီပုဂ္ဂိုလ်ပိုင်ဆိုင်တဲ့ဌနာအဖြစ်တတ်မှတ်ပါတယ်လို့မြတ်စွာဘုရားကိုလျှောက်ပြီးတော့ ဘယ်လိုတတ်မှတ်တုံးဆိုတော့သူကဖြမနာတွေရဲ့ဘဝဘေးလုပ်ငန်းဟာပါတယ်လို့ဆိုရင်ဘိက္ခာစရိယာသူတို့လူကျင်တဲ့ပစ္စည်းလှည့်ပြီးတော့တောင်းတာเนาะခုခေတ်ဆိုရင်တော့ဘုန်းကြီးတွေအသုံးနဲ့သုံးရင်တော့ဆွမ်းခါနေပေါ့เนาะအရာထဲမှာလှည့်ပြီးတော့သူတို့လူကျင်တာတောင်းလို့ရမပေးမနေရဘူးသူက လက်ပြီးတော့တောင်းတာဘိက္ခာစရိယလို့ဒီလိုတောင်းတာဘိက္ခာစရိယတောင်းခံပြီးတော့လှဲ့လှဲ့မှုအေးလူတွေကဒါတွေကိုပေးကြတယ်ပေးကြတယ်အဲ့တော့ဗြဟ္မဏတွေဟာဘလောက်ချမ်းသာချမ်းသာသူတို့ရဲ့ကိုယ်ပိုင်အလုပ်တစ်ခုကကိုယ်ပိုင်ဥစ္စာတစ်ခုကဘာလို့ဆိုရင်လိုအပ်တဲ့အရာကိုလှဲ့လှဲ့တောင်းခံခြင်းပဲဖြစ်တယ် ဗြဟ္မဏတူအင်းကိုဝင်လာလို့ရှိရင်မပေးပဲမနေရဘူးအကုန်လုံးပေးရအဲ့ဒါလို့ပေးရကမ်းရတာဗြဟ္မဏတွေရဲ့အလုတ်ဟာအဲ့ဒါလို့ဘိက္ခာစရိယလို့ခေါ်တဲ့အလုခံတဲ့အလုတ်ဟာဗြဟ္မဏတွေရဲ့အလုတ်ပဲလို့သူတို့သတ်မှတ်တယ်တခါခန္တိယတွေရဲ့ဘဝဘေးဥစ္စာဘဝဘေးအလုတ်ဆိုတာဘာတုံးဆို ခတိယမှန်လို့ရှိရင်လေးကံရမယ်လေးအပြစ်တိုက်ရမယ်ရှေးတုန်းကတော့တဏ္ဍမဟုတ်ဘူးပေါ့လေးပေါ့ဓနုကလာပအဲ့လေးနဲ့မြားဒီနှစ်ခုကိုကျွမ်းကျင်တိုက်ရမယ်သူတို့လုပ်ငန်းကဒါပဲတိုင်းပြည်ကာကွယ်ရမယ်ရန်သူလာလို့ရှိရင်ထိမ့်သိမ်းဆောက်ရှောက်ပေးရမယ်ရန်သူလာရင်အကာအကွယ်လုပ်ရမယ် တိုင်းပြည်လုံးကျောင်းကာကွယ်ရမယ်ဒါခတိယတွေရဲ့ဘဝဘေးသူတို့လုပ်ရမယ်အလုပ်ဟာဒါပဲတခြားအလုပ်မလုပ်ရအောင်နော်လေးပြားဆွဲကင်မှာဒါခတိယတွေရဲ့ခတိယအမျိုးဆက်တွေဟာဒီလုပ်ငန်းကိုထမ်းဆောင်ရမယ်ဒါသူတို့ရဲ့ကိုယ်ပိုင်အလုပ်တခါဝိတ္တဆိုတဲ့ဒီတတိယလူအစင်တန်းသမားတွေကြတော့ သူတို့ရဲ့ဘဝဘေးကိုယ်ပိုင်အလုပ်ကဘာလဲလို့ဆိုရင်ကတိခေါ်တဲ့ခါတဲ့လဲထွန်ခြင်းနွားမွေးခြင်းအယောင်းဝယ်လုပ်ခြင်းဒါသူတို့ရဲ့ကိုယ်ပိုင်အလုပ်ပဲအဲ့ဒီအလုပ်ကိုပဲလုပ်ရမယ်ကျန်တဲ့အလုပ်မလုပ်ရဘူးသူတို့သတ်မှတ်တာနော်နောက်တစ်ခါတုတ်ထတွေရဲ့လုပ်ငန်းကတော့ဘာလို့ဆိုရင်ဒဇင်နဲ့တဖိုးတဲ့ ဒဇင်ရှိသည့်အတွက်ကြောင့်ပင်ပန်းမှမြဲရိပ်ရမယ်ကောက်ပင်နေရိပ်ရမယ်သူတို့ရိပ်ရမယ်ထဘိုးကရိပ်ပီးသားတွေကိုထမ်းယူရမယ်အဲ့ဒါသူတို့ရဲ့ဘဝဘေးအလုပ်ဟာကောက်ရိပ်ခြင်းသို့မဟုတ်မြဲရိပ်ခြင်းနဲ့ထမ်းပိုးသက်ဆောင်ခြင်းပဲဒါသူတို့လို့အဲ့တော့သူတို့သတ်မှတ်ထားတာတေချာစဉ်းစားကြည့်ဖြမနာတွေကဘဝဘေးတသက်တာပတ်လုံးကိုယ်ပိုင်ကိုယ်လုံးလုံးရမယ်ကိုယ့်ရဲ့ အထီးကတာဝန်တွေကဘာလို့ဆိုလို့ရှိရင်သူတို့ကြတော့ဟောပတ်စံရှိတဲ့လူတွေစီလှဲ့ပြီးတော့တောင်းရင်မပေးမနေရသူတို့ကြတော့တောင်းရုံပဲလောက်တာသူတို့ကနော်လှဲ့အလူခံတဲ့အလုတ်ကသူတို့အလုတ်တယ်ဒါပဲသူတို့ပဲအလူခံခွင့်ရှိတယ်ကျန်တဲ့လူတွေအလူခံခွင့်မရှိဘူးသူများပစ္စည်းကိုအလွယ်တကူတောင်းတာဒါဗြဟ္မဏတွေရဲ့အလုတ်တယ်ဩခတိယတွေကြတော့လေးနဲ့မြားနဲ့ ကာကွယ်ရမယ့်အလုပ်ဒါပဲသူတို့လုပ်ရအောင်တောင်းခံဝဲမရှိဘူးသူတို့နောက်တစ်ခါဝိသ္သတွေကြတော့တသက်လုံးဟောလာကုံတယ်လေလို့နွားမွေဒီအလုပ်ပဲလုပ်ရအောင်ဒါသူတို့ရဲ့ဘဝဘေးအလုပ်တုတ်တာတွေကြတော့ဒဇင်နဲ့တဘိုးဆိုသူတို့ဟာပင်ပန်းမလောက်ကင်စားရတဲ့အလုပ်တွေအဲ့ဒီအလုပ်ပဲလုပ်ရမယ်လို့ဒီလိုဓနလေးမျိုး ကိုယ်ပိုင်ဘဝဘေးအခြေအနေတတ်မှတ်ထားတွေကိုလည်းပဲဖြမနာတွေကတတ်မှတ်ထားပါတယ်တဲ့ဒီအချက်နဲ့ပတ်သက်ပြီးတော့ရောအရှင်ဂေါတမဘယ်လိုယူဆပါသလဲဆိုမြတ်စွာဘုရား
นี่ว่าอู้เนี่ยเมนูที่ดูธนาเลี้ยงอยู่ตั้มมาโพสต์วิปุถุฆาตบอดูท่าละปุถุฆาตบอดมันดูตัวใจตัวที่อุบลีก็มีหาท้าวขันน้ำหูตัวใจตัวเยสเวท่าละตัวก็อาตาซีเนี่ยเป็นเยสเวท่าเลยเนาะตัวจะรอเลยกูตัวดาวน์อาเปียไม่ได้จันนี่ดูก็เปล่าหูดอนตุ้มยาชาวเวสุสาวท่าเรียบสิเอ็นเชลลาวีดาวน์เป็นไม่เป็นลูกมียา ตัวไอ้ใดไหมตุ้มยาชาวเวทาร์เป็นสิ่งกูเลือดเลือดกูชายอยู่บ่ด้วยตัวจะรอพ่อว่าเบียอะไรฮะเนี่ยเราจะเนี่ยพวกกูเรียกจะรอเป็นแบบมันเล่าว่าไม่เล่าดีกูไปถ้าเอร์ลูกยามนาเรียลูเนมุสันเดียกูเขียนกับยามเชียวตัวก็ตั้มมาปีตัวก็เมียร์อันตาซีอยู่ท่าเอร์ลูกยามสอบยาลาวีร์ชาวเด็กข้าจะ ยาสอบยาก็ทีลูอุบลีชั่มมาพูเมนูปุถุวัตถุลูเลยโลกาลูดารีอาลงาตัวดูทาราล่ะแต่ว่ามันดูเวเนชั่มมาเดสุลุชิเมนูอเมราโซยาวนันเนี่ยดูดูเวเลยเมดาเลซาเมปัสสันเลปิยาเมสุเรกงเนรีเยกงยังกงเวตัวเรกงเนรีเยจิโอเดียลูกเชนีบีเอรุลูมยาสอบยาก็เปียวบีโด ชิมยาเลยมีอาสาบยาอเมียวสันเนี่ยที่ลูตั้มมาทำอยู่งารัวรอแต่ผมจะอู้เป็ปุกูเป็ปพี่พี่ตุรุกูไปอเมียส่งน้อธรรมะธนาสุระจะช้าหมดบุรีอาศัยเนี่ยมีมีเด็กแล้วก็ดราตยาอดีญะเมดาพี่เด็ก แล้วก็ดราตยาด่าเลยตุรุเยกูไปอดีญะพี่เด็กกูไปธนาอุสาพี่เด็กเป็ปุกูเวพี่พี่อดีญะกูยาอยู่ในยาเลยลูกยาสวบยาก็แล้วก็ดราธรรมะแล้วก็กูล้มยาวเมะอาจารย์เดียดีด่าเลยลูรีเยกูไปอุสาพี่เด็กทีนี้มามีสวบยาก็เสียมยา ลูรันซาลียะเดพิมานาเวพิพีคัดียาเวพิพีเวตาเวพิพีตูดาเวพิพีเดที่ลูรันซาลียะฮะยาสวบยาเยสโอมะเตียโกจานายาเดคามาปานาดิบดากาชาวญาเดอาเดนาดานาสุเรตุมยาเบสีเมเดียอยู่จังอาชาวเน กามิตุเมษาสาราลุสุเรตุระวาตามียาพิมาจังก์ชาวเนมุตาวาราลุสุเรเลนิพิโสมุกะชาวเนปิตุนาวาสาลุสุเรเดวุเนเดวุเมเดอังคงได้พิโสรากะชาวเนทรุตาวาสาลุสุเรจันดานเนสกาวพิโสเซยใจถวามุริกะชาวเนตัมพะปลาบาลุสุเรเขาโยชนะมาปีไหนเน อาจูมีสิเรสการีแต่ยันเลลุสการีพิโสจิมาชาวเนอเวซาตุมยาสิเจอโอซาโกสิเจพิพูจันดุยเรลอบาสุรากะชาวเนพิอาบาระตุรบาพิสิเจลุเรทอดากันิชาวเนเมซาเดทิกังกันยิจูเนียนเปเรอเมียงันิชาวเนเรเอเรลุชาววิมังกันเนอเมียงุยายุเรปอนิกังกันยิจูสิเรลุ และขันยงจีเดบ่เอริลูกูเช่นเดียบังงานนี้บีโร่จีไลเมสวยขันดียาเวพีพีพิมานาเวพีพีเวดาเวพีพีตูดาเวพีพีอะคุลูเสียงเนี่ยที่ดูสไลก์กับชาวเจมูดูสไลเดียกูจันโตมูสุราลีฮาตาเลยตูรุดเวอะจูบิวเรทนามยาพีเดบ่ดาริกาตาเลยตะเก้กูไปพีเด เอริเดียโกดาเลงาพยาเล็กขันเนี่ยพี่แม่น้าพี่บีโร่ดูเสียงกามะชาวมูขัดียาพี่บีดูเสียงกามะชาวมูตูดาพี่บีเวดาพี่บีดูเสียงกามะชาวมูตูดาพี่บีดูเสียงกามะชาวมูสุเอริมะชาวเนี่ยอามูรีเนี่ยที่ลูนีเมสวยดีปกุริฮะนี่จาร์ปกุริดาพี่เด็กยิ่งยาเด็กปกุพี่ฟูเร่ สุลูรังก์มีสวบยาที่ลูรังซาลียาฮะตันยีติดอเมียวซาเชนอาพีมาดูวิเมฆเข้าชาทาวิเมฆลงหาดูรูเวลุสุลูเรปอ
lawa alon dulu be. Bajau di luaran sana ya gu, kuecabi pione ada lele solusi. Pemana mewu ga muihwalah di dua jang, tuh pemana lu kora. Kadia mewu ga muihwalah di dua jang, kadia lu kora. Weda mewu ga muihwalah di dua jang, weda lu kora. Tuda mewu ga muihwalah lu tuda lu kora. Sebab tu kebama jimat sini, pemalu mewu ga muihwalah ini pemabo. Tercalu mewu ga muihwalah sini tercari. Taka mewu muihwalah mugu tak piora. Mian de ninja de sura mabahu, mewu cipiro dah, miba ye mewu cipiro di bokuha, dahaga palu mewu, dahaga bah mewu neve di luwe piolu yale, dahaga tabawa ni ne jelah we piolu yame, tu do, cende kucing de ane pada bi lusau muri jaro, aluha duduwe, no. Kini ke malay biar mesuhi, pura biasa ye semua diari gu lain aja dong na. Ngawat di la aja dong mesuhi, pemaga we ngawat di la aja dong aja dong. Tercalu muri ngawat di la aja dong aja dong. Dudu web sete. Nau duga pemalu muri, nyamalu muri sete. Pobiro, cuci melu sibu. Dilu aloha, kucin diane pada lalu sini. Aloha, tenjiri web sete ame. Equality, bo, human equality. Mewu ne, bapa masai mu, aman dia ha, mewu ne tasai mu, mesti bulu. Dilu sulur apa no, mewu ne tasai mu mesti ya. Eri macam ya sabi ya, simbiade. Kadia web pipi, pemana web pipi, weda web pipi, tuda web pipi. Pogo dulu ha. Mita daya puame solusi. Mita daya puabiro. Sandaya gu ya naine. Karuna daya gu puame, murita daya gu puame, ubika daya gu puame. Pemazo lewa daya gu, ceja joko atome solusi. Pepuku bepsipsi. Tukanya acu daya gu, tunyizwa kansa jaya amada pshita. Jemana mau pobiro yare, tuda mau poyare, yore sura mesti siapu. Aloha, tiar mana pada lalu si, kucing dekhan pada lalu. Aloha, tuni relo, dulu sura bu, tuni musi. Oh, pada ni pada kasihane, hari nara nara kasihane, tuh si idea hari kasihane sura ni amale. Aloha, tuni musi. Kau biar china mu mesti bu, amusan kau biar china biro piawa dong lebe. Kucing dia ane pada lalu sih, luya tu lalu sih, alon tu re surau. Biasa biaga, ugu mana piawa le? Mi sura ane pada biro ji. Lu amusan kau china bi melu, mi ya lu samuga tu lube. Ugu mana? Tenggu suai biru laune migu temi lu kore. Kau yu suai biru laune mija kau yu mi. Aku ke gas tu baru suai biru laune mija lo gas mi. Lihat si ku suai biru laune mija lo lihat si mi dilu sura pok no. Suai aku cangbi biru launa. Tapi mi ha be mi be si si pure laune turu be. Lumiu luaran sehari ha, ada lu be, aloha dure lu solure. Oh, temiru, kauyumiru, baru dilu kue piojin piolu ya. Tuto, mie suansau mujaro alon dure. Era lu be, luri ha, aloha, amiu uji biru, daga balu miu, daga balu miu, daga balu miu lu piolu ya re. Miba ye, miu uji biru piora. Tudo luri ya suasa mujaro tenyi deve. Suluraga miasa biaha. Ludari human equality ku cama piora be. Kueca piora mak kueca siya. Miasa biaga mangane lanyamu tempera. Jemanari karo dilu mau bu tuhne tu madunyi muri udra cawpor. Ibi jemanar solusi.
ยาได้ป่ะเบิกขาสริยะเวต้องขันในเนี่ยคัดยาสิลีเนี่ยญาณเนี่ยกายะเมเนาะเวทาสุโลษิญกုံเนี่ยนัวมวยลงอ่ะเมเลท้องนัวมวยลงอ่ะเมตุฎาสุโลษิญซินเยะเอาดิลงอ่ะเมตะสินโนตะโพรุสอนอ่ะเมถ้าหากล้วยลุบามาลุขึ้นไม่ใช่หูลุตรุอ่ะดิลุตัดมาเนี่ยสวะพะยากะไอ้ตัดมาเจ็ดกูลงอ่ะเลยไม่คันเมเนี่ย อารมณ์เนี่ยพุ่งใส่ผิดอ่ะกุชินเตียะเป็นผิดเลยพอไอ้กุชินเตียะบ่มามีดีปิ๊ดดิปกโกเนี่ยเมี้ยๆหมู่ออตันจะหมู่สมชายอ่ะมั้ยลูกมังกรเนี่ยลั้นจ้องหมู่ตินไปล่ะยัสสวะพะยาไอ้หลูมังกรเนี่ยลั้นจ้องหมู่ตินไปล่ะโลกธาตุฤลั้นไม่ล้วยอ่อนลูกมังกรเนี่ยลั้นจ้องอมันเตียะบ่มาดีชิปิ๊ดกุชินเตียะก้าวหมู่ด้วยยัสสวะพะยา โลกธาตุฤอโจปิ๊ดเลุงงานကိုโจပန်းအထုတ်ပြီးတော့မူတာပဲဖြစ်တယ်ပေါ့အဲ့ဒီမှာမြတ်စွာဘုရားကရှင်းပြတယ်နော်ဆက်လက်ပြီးတော့ရှင်းပြတဲ့အခါဆိုပါစို့တဲ့လောကကြီးမှာမီးဆိုတဲ့အရာနဲ့ထပ်ပြီးတော့ရှင်းပြမီးဖြစ်လာအောင်လုပ်တဲ့ဟာရှေးခေတ်တုန်းကတော့မီးရဖို့အတွက်ဘာလုပ်ရအောင်ဆို ปุคคุมปุจฉีဆိုတဲ့အနှစ်သားနှစ်ချောင်းကိုပုတ်ရပုတ်တဲ့အခါမှာပူပြီးတော့မီးဆိုတာထွက်လာတယ်အဲ့ဒီမှာဗျမနာမျိုးကပဲဒီအသားကိုပုတ်ပုတ်ခတ္တိယမျိုးကပဲပုတ်တာပဲဖြစ်စေတုဒ္ဓမျိုးကပဲပုတ်တာပဲဖြစ်စေဝိတ္တမျိုးကပဲပုတ်တာပဲဖြစ်စေပုတ်လို့ရလာတဲ့မီးဟာတဲ့ဗျမနာတွေမှုရတဲ့မီးကပူပြီးတော့ ลาบาเรอเลี้ยงปูก้าวเนี่ยมีเยอะอย่างก็ปูลาเรคัตติยะดิที่ม้วยเดมีอ่ะตะหลอกไม่ก้าวมูวิตตะดิม้วยเดมีอ่ะตะหลอกไม่ก้าวมูตุฎฎะดิม้วยเดมีอ่ะตะหลอกไม่ก้าวมูโตฎะดิม้วยเดมีอ่ะตะหลอกไม่ก้าวมูดีโลไม่ใช่หูเด้บาเนี่ยเวม้วยๆมีหาตุญีเดอเลี้ยงตะคู่ถั่วลาราจิเป๋เบ๋ก็ผิดเดมีเป๋ผิดๆอารมณ์หาตุญีเด้ถ้าบาสุโลราร้องสุรี โลกหลุตาฤจุบันลุยะละเรยัดละตุรุเวซ้อยตัตติยาเลตุรุเวลุตุรุซุนลุเรอี้ชิ้นตูลาบีซุนลุชิงอาลองหาตุรุเวดีเนียมาซั่นเนลุမျိုးเนคွဲชาบีรอเปียวลุไม่อยากอูอาลองหา equality ตัญญีเด้เวဖြစ်တယ်ဆိုတာမြတ်စွာဘုရားအဲ့တော့မြတ်စွာဘုရားရဲ့ဒီလွန်ခဲ့တဲ့နှစ်ပေါင်း 2600 ကလူသားတွေအားလုံးဟာတူညီတယ်ဆိုတဲ့ ဒီအတွေးမြတ်စွာဘုရားရဲ့အမြင့်ဟာဒီကနေ့ခေတ်မှာဒီကနေ့ခေတ်ကလူတွေကပြောမယ်ဆိုရင်တော့အလုံးကိုမော်ရန်ဖြစ်တယ်လို့ပြောရပါပဲ။နော်လွန်ခဲ့တဲ့နှစ်ပေါင်း 2600 ရာကရှင်လင်းဟောကြားပြီးတော့ပယ်ဖြတ်ခဲ့တာပဲဖြစ်တယ်ပေါ့တခုမှလက်မခံအဲ့ဒါလို့လက်မခံမဲနဲ့အမှန်တရားပေါ်မှာအခြေခံပြီးတော့လူရန်စာခွဲခြားဆက်ဆံမှုတွေကိုတခုမှလက်မခံခဲ့တာဟာလောကသားတို့အတွက်မြတ်ဗုဒ္ဓရဲ့ကြိုးပမ်းအထောက်အကျပဲဖြစ်တယ်လူတွေဟာမှန်ကန်တဲ့လမ်းကြောင်းပေါ်ရောက်သွားသည့်အတွက်ကြောင့်အေးမျိုးရိုးနဲ့ပတ်သက်ပြီးတော့စိတ်အားငဲနေတဲ့ပုံစံတွေလည်းစိတ်အားငယ်မ
ေအဝင်လာလို့ရှိရင်မြတ်စွာဘုရားကသာသနာတော်ရဲ့အံ့ဖွယ်ထဲမှာသာသနာရဲ့အံ့ဖွယ်ထဲမှာဒီရှင်းလင်းဖော်ပြထားပင်လယ်ဆိုတာဟာမြစ်ချောင်းအင်းအိုက်နေအလုံးကစီးဝင်ရာဖြစ်တယ်မြမအနေနဲ့ပြောမယ်ဆိုရင်အေယာဝတီမြစ်ကစီးဝင်တာပဲဖြစ်ဖြစ်နော်ချင်းတွင်းမြစ်ကစီးဝင်တာပဲဖြစ်ဖြစ်ဒုထဝတီတို့ဇော်ကြီးတို့ပန်းလောင်တို့ကစီးဝင်တာပဲဖြစ်ဖြစ်တကမြစ်တို့ဘာတို့ကစီးဝင်တာပဲဖြစ်ဖြစ်စစ်တောင်းမြစ်တို့ပဲခူးမြစ်တို့ကစီးဝင်တာပဲဖြစ်ဖြစ်မြစ်တွေအကုန်လုံးစီးဝင်သွားပြီးပင်လယ်တွေရောက်လို့ရှိရင်ပင်လေရေတဲ့ရောက်တာနဲ့တပြိုင်နဲ့နော်ဒါကအေယာဝတီကမြည်ရေဒါကချင်းတွင်းမြည်ရေလို့ဒီလိုခွဲခြားပြီးတော့သိဖို့မဖြစ်တော့အားလုံးဟာ equality တူညီသွားတယ်အဲ့ဒါလိုပဲမြတ်စွာဘုရားသာသနာတော်ကိုဝင်လာတာ
ပြမနာပဲဝင်လာဝင်လာခတိယပဲဝင်လာဝင်လာဝိတ္တာတို့တုဒ္ဓတို့ပဲဝင်လာဝင်လာအလောဟာတဏှီတဲ့ပဲအစင်တန်းခွဲခြားတာရှိတော့အလောဟာအစင်တန်းတဏှီတဲ့ပဲလို့ဒီလိုမြတ်စွာဘုရားကဒီလောကဓာတ်တို့ရဲ့ညီညွတ်မှုလောကဓာတ်တို့ရဲ့တဏှီတဲ့ဖြစ်မှုခွဲခြားဆက်ဆံပြီးတော့တစ်ခုကိုနှိမ့် တမျိုးကိုနှိမ်တမျိုးကိုမြောက်ပင်ပြီးတော့အခွင့်အရေးခံစားတာမျိုးတွေကိုမြတ်စွာဘုရားကလုံးဝလက်ခံခဲ့ဘူးဆိုတာဟာဒီဧတုကာရီတုတ်တန်အရသိရှိကြရတာဖြစ်ပါတယ်ဒါဟာဗုဒ္ဓမြတ်စွာရဲ့လောကသားတို့အတွက်ကြိုးပမ်းအားထုတ်ချက်ဖြစ်ပါတယ်သို့တော်လည်းပဲခဏိတိအောင်လူတွေဟာလူရန်စွာခွဲခြားဆက်ဆံမှုတွေကမျိုးမပြတ်နိုင်ဘူးအမြင့်ဟာတွဲနေတော့မှရှိသေးတယ်ခွဲခြားမှုတွေ ຢາດູແນ່ຄ້ວຍຊາດາລະຊີເຊອົສສານແນ່ຄ້ວຍຊາດາລະເນາະດີລູຄ້ວຍຊາຫມູ່ດີຕູກາມຽມຽດແດງາມຽມຽດແດສໍລະမျိုးດີກູຈິນຕຽາບໍມາອະຊີຄັນປີລະຄ້ວຍດາບໍ່ຮູ້ເພແນ່ຕະຊາອາຍານແນ່ອະຊີຄັນປີລະຄ້ວຍດາມັນຕະຍະຕະຄຸມາມາມັນຫມູ່ແດດແກ່ລະຄ້ວຍຊາລູຢາດາບາແນ່ຄ້ວຍຊາກູຈິນຕຽາແນ່ເບຄ້ວຍຊາຍັດສວາພະຍາກະຊິນຊິນລີຮໍແດ เนาะလက်တွေ့ကြကြဟောတယ်ဘယ်သူပဲဖြစ်ဖြစ်တယ်เนาะမြင့်မြတ်တယ်ဆိုတာလဲသူ့ရဲ့လောက်ရနဲ့ပြောအောင်အမျိုးဆက်နဲ့လူမျိုးနဲ့ဘာမှမဆိုင်ဘူးတဲ့နာဇစ္စာဝတ္တလောဟောတိနာဇစ္စာဟောတိဖြစ်မနောမြင့်မြတ်သူဖြစ်ဖို့ဆိုတာလဲအမျိုးဆက်နဲ့မဆိုင်ဘူးအောက်တန်းစားဖြစ်ဖို့ဆိုတာလဲအမျိုးဆက်နဲ့မဆိုင်ဘူးဘာနဲ့ဆိုင်တယ်လဲသူလုံးတဲ့အလုပ်ငန်းနဲ့အလုပ်ရနဲ့
င်ဓမြပဲเนาะဖောက်ထွင်းဖောက်ထွင်းပြီးတော့ခိုးလို့ရှိရင်ဖောက်ထွင်းရေးသမားပဲဘာစကားပေါ်မှာကပိုက်နိုင်ရင်ကပိုက်နိုင်ပဲဒီလိုဆိုလိုတာပေါ့เนาะသူလုံးတဲ့လုံးရပေါ်မှာချိန်ပြီးတော့ဒီပုဂ္ဂိုလ်နာမည်တတ်တာပဲကောင်းတဲ့လုံးရတွေလုံးလို့ရှိရင်ចောင်းဆောင်လူရင်ចောင်းတကာကြီးပဲအခုသူလုံးတဲ့ပုဂ္ဂိုလ်တွေဟာသူ့နာမည်နဲ့သူဟာရှိတယ်လုံးရပေါ်မှာဒီခေါ်ရမယ်လို့ရသော်ဗျာကအဲ့ဒါလို့အမှန်တရားပေါ်မှာအခြေခံပြီးတော့လောကသားတွေရဲ့အကျိုးအတွက်လမ်းကြောင်းကိုဖွင့်ပြီးတော့မှန်ကန်တဲ့လမ်းကြောင်းပေါ်ကိုရှောက်စေဖို့အတွက်ခေါ်ကြဆုံးမတော်မူခဲ့တာဖြစ်ပါတယ်။ဒါကြောင့်မို့တရားချက်ခင်သူတော်စင်ပရိသတ်အပေါင်းတို့ဘုရားမြတ်စွာရဲ့အဆုံးမဩဝါဒတွေဟာဇက်ကိုအခြေခံနဲ့ခွဲခြားတာတို့ဒဏကိုခြေခံပြီးတော့ခွဲခြားတာတို့ယာရုဌာဏန္တရကိုချိန်ပြီးတော့မြင့်မြတ်တယ်လို့ခွဲခြားတာတို့ဓာရီဟာတခုမှမမှန်ဘူးတကယ်ကတော့ဒီပုဂ္ဂိုလ်ရဲ့မြင့်မြတ်တဲ့အလုံးလုံးမှမြင့်မြတ်တာဖြစ်တယ်မြင့်မြတ်တဲ့စကားပြောမှမြင့်မြတ်တာဖြစ်တယ်မြင့်မြတ်တဲ့အတွေ့ပြောမှမြင့်မြတ်တဲ့ပုဂ္ဂိုလ်ဖြစ်မယ်ဒါကြောင့်မို့သူတို့ရဲ့မြင့်မြတ်မှုနှိမ့်ချမှုဆိုတာတို့ရဲ့လောရပေါ်မှာပဲအခြေခံတယ်ဆိုတဲ့ဘုရားမြတ်စွာရဲ့အဆုံးအမကိုယုံကြည်စွာမှတ်သားပြီးမြင့်မြတ်သူနဲ့နှိမ့်ချသူဆိုတာဟာကိုခြင်းတရားနဲ့သာသက်ဆိုင်တယ်လို့ကိုစီကိုစီမှတ်သားပြီးကိုခြင်းတရားကောင်းအောင်ကျင့်ကြံကြိုးကုပ်အားထုတ်တော်မူနိုင်ကြပါစေကုန်သတည်းမေတ္တာပို့ရအောင်တတဝါများစွာပေးရန်ကွာချမ်းသာကြပါစေတတဝါများစွာပေးရန်ကွာချမ်းသာကြပါစေမေတ္တာရေချမ်းသွန်ကားဖြန်ငြိမ်းချမ်းကြပါစေမေတ္တာရေချမ်းသွန်ကားဖြန်ငြိမ်းချမ်းကြပါစေသက်စီကျမ်းမာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေသက်စီကျမ်းမာစိတ်ချမ်းသာလူရဆန္ဒပြည့်ပါစေဖုံလန္တာဒုက္ခပင်ကစားမေတ္တာပုံနေတုသင်္ကမမနောတရတိတဝေတံဘဝယန္တုဒုက္ခနက
เมตตาบุญในดุติงเอมาสุบังปุอมิตตะระหุยอมอยู่บะเวงเวลามินเนยอมเย็นเสยยงปองสงยะเจญจองตะวิตันจึงเมอุตตงลงสงญาสวะตัตตวะด้วยมโนตระติเมเมผุเซนเอจิลินติเยเซนปิเตนสิงณะลงติหุโดยอัยเยอตรณัย ทุกขเวงสาสันทาวระอิมะจินตาตายาปวนลันฉันนาทุกขะดิหุโตกุมุตระจาวันโนติผงลันตะวันตะเสมิวมงลุลิยะจินุเวจุผู้ปัญญะอกนิภิเวทุกขะนะกาลีอองลีเตยอเสติญญะปิติริหุโตยะนันโนติปะวายันตุกังสวะเมตุยจัยไลล้วยดีจะบาสิคงตะดี